အားလုံးပဲမင်္ဂလာပါတက်စုဘူကနေပြီးတော့ပြန်လဲကြိုဆိုပါရစေ။ Okay Apple ရဲ့ကျွန်တော်တို့ event ကတော့ပြီးသွားပြီ။ဒီ event မှာ Apple အနေနဲ့ဘာတွေကြေညာခဲ့တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ Apple Music Voice Plan ပါမယ်။ AirPods 3 generation ပါမယ်။ HomePod Mini ပါမယ်။နောက်ပြီးတော့ရင်ကျွန်တော်တို့ Apple Custom Silicon Chip M1 Pro နဲ့ M1 Max တုံးထားတဲ့ကျွန်တော်တို့ MacBook Pro တွေပါပါတယ်။ကျွန်တော်အနေနဲ့ပေါ့နော်ဒီ software ဘက်မှာဘာမှကြေညာသွားခဲ့တာမရှိပေမဲ့လည်းApple အနေနဲ့ဒီ macOS Monterey ကိုတော့ကျွန်တော်တို့အောက်တိုဘာလ25ရက်နေ့မှာစပြီးတော့မှ release လုပ်မှာဖြစ်ပါတယ်။ဒါပေမဲ့လည်းပေါ့နော်တကယ် major feature တွေဖြစ်တဲ့ universal control နဲ့ share play ရတော့ပါလာမယ့်အနေအထားမှမရှိဘူး။ဒီနေ့ကုန်လောက်မှထုတ်မယ့် update လောက်မှမှပါလာဖို့ရှိရယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ Apple ရဲ့ music voice plan ပေါ့နော်။ဒီရမ plan ကဘယ်လိုပြောမလဲကျွန်တော်တို့ individual plan တို့ family plan တို့ထက်စာလို့ရှင်တိတ်ပြီးတော့မှအတုံးဝင်မဲ့ပုံမပေါ်ဘူးပေါ့เนาะသူကဘယ်လိုမျိုးလဲဆိုလို့ရှင်ကျွန်တော်တို့ Siri ကနေပြီးတော့မှပဲကျွန်တော်တို့ Bedition နားထောင်မယ်ပေါ့เนาะ Bay playlist ကိုဖွင့်ပါ냐ဆိုပြီးတော့မှကျွန်တော်တို့ comment ပေးပြီးတော့မှအတုံးပြုရမှာဖြစ်ပါတယ် Apple Music Library ထဲမှာရှိတယ်ပေါ့เนาะ Bay Music ကိုမဆိုနားထောင်လို့ရတယ်ဘာမှကန့်သတ်ချက်တော့မရှိဘူးဒါပေမဲ့လည်းသူမှာ downside တွေကအများကြီးရှိပါတယ်ပထမဆုံး downside ကတော့ကျွန်တော်တို့ဒီ Apple Music ကို Android phone နေနဲ့နားထောင်နေသူတွေအတွက်ဆိုလို့ရှိရင်ပေါ့နော် Android phone မှာ Siri မရတော့ကျွန်တော်တို့ Android ဥပမာကိုက Apple device မှာ subscribe လုပ်ထားပေးမယ်လဲဟိုဘက် Android မှာသွားပြီးတော့မှနားထောင်လို့ရမှာမဟုတ်ပါဘူးနောက်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ဒီ Lyric Store ပေါ့နော် Apple Music video တို့ဘာလို့လဲဘာမှမြင်ရမှာမဟုတ်ပါဘူး။နောက်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့အတန်ကောင်းကောင်းနဲ့နားထောင်လို့ရတယ်ပေါ့နော်။ဒီ lossless quality တွေဘာတွေလဲနားထောင်လို့ရမှာမဟုတ်ဘူး။ Spatial Audio တို့ Dolby Atmos တို့ဘာတို့လဲဘာမှ support ပေးမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီ HomePod တို့ဘာတို့နဲ့ပေါ့နော်။ကိုဘယ်တစ်ချက်နားထောင်မဲ့ဘာညာအလောက်ပဲနားထောင်လို့ရမယ့် plan ဖြစ်ပါတယ်။ဒီ MA plan ကလည်းကျွန်တော်တို့လောလောဆယ်18နိုင်ငံမှာပဲရအောင်မှာဖြစ်ပြီးတော့မှာကျွန်တော်တို့စီမှာတော့ရအောင်မယ်မထင်ပါဘူး။Apple Music Plan မှာအကောင်းဆုံးကတော့ကျွန်တော်တို့တငယ်ချင်း6ယောက်လောက်စုပြီးတော့မှ Family Plan ဝယ်တာအကောင်းဆုံးပါ။ Voice Plan ကတော့ကျွန်တော်တို့$4.99ပေါ့နော်။ Family Plan ကတော့ကျွန်တော်တို့$14.99ဆိုတော့$15ပဲထားပါတော့အဲ့ဒါကိုလူ6ယောက်နဲ့ခွဲလိုက်လို့ရှိရင်တစ်ယောက်ကိုမှကျွန်တော်တို့$9ကျော်ကျော်လေးပဲကျမယ်ဆိုတော့တကယ်လို့ Apple Music ကိုသုံးရတဲ့ဘာညာဆိုလို့ရှိရင်တော့ကျွန်တော်တို့တငယ်ချင်းတွေစုပြီးတော့မှ Family Plan ဝယ်သုံးပါလို့ကျွန်တော်အကြံပေးချင်ပါတယ်။နောက်တစ်ခု Apple ကြီးညာသွားတော့ကျွန်တော်တို့ HomePod Mini ဖြစ်ပါတယ်။နောက်ထပ်အယောင်3ယောင်ထပ်ထည့်ပေးလိုက်တယ်အဝါယောင်ပါမယ်လိမ္မော်ယောင်ပါမယ်အပြာယောင်ပါမယ်ရှိနေတဲ့ကျွန်တော်တို့ဒီအဖြူယောင်နဲ့ speed green နဲ့အပြင်ကိုပေါ့နော်နောက်ထပ်3ယောင်ထပ်ထည့်ပေးလိုက်တယ်ကျွန်တော်တို့ကြားရတဲ့လောက်ကတော့ပေါ့နော်ဒီ HomePod Mini အယောင်တွေကတဲ့ power core တွေဘာတွေအစားအယောင်စင်တူလာမယ်လို့တော့ပြောထားရပေါ့နော်ဒါပေမဲ့လည်းဟိုတကယ်product ထွက်လာတဲ့အချိန်ကြောင်းပဲသိရမယ်။ Apple အဓိကလုပ်ချင်တာကတော့ဗျာကျွန်တော်တို့သူ့ရဲ့ဒီ Music Voice Plan ရဲ့ HomePod Mini ရဲ့ပေါင်းပြီးတော့မှကျွန်တော်တို့သူ့ရဲ့ပြိုင်ဘက်တွေဖြစ်တယ်ပေါ့နော်ကျွန်တော်တို့ Google ဆိုလို့ရှိရင်လည်း Google Nest Mini Speaker ရှိမယ် Amazon ဆိုလို့ရှိရင်လည်း Amazon Echo Dot ရှိမယ်အဲ့ဒီကောင်တွေနဲ့ရှင် fight ချင်တာပေါ့နော် Amazon Music ဆိုလို့ရှိရင်လည်းဗျာကျွန်တော်တို့ single device အတွက်ဆိုလို့ရှိရင် $3.99 ရှိရပေါ့နော် $3.99Apple ကအခုကျွန်တော်တို့ဒီ voice plan ကို $4.99ရဗျာ device တစ်ခုထဲမှာတုံးလို့ရတာပဲမဟုတ်ဘူးဗောနော်ကျွန်တော်တို့ Siri အနေနဲ့ဖြစ်တဲ့ device တော်တော်များများတုံးလို့ရမယ်ကျွန်တော်ထင်တာမမှားဘူးဆိုလို့ရှိရင်device 6ခုလောက်မှာတုံးလို့ရတယ်ဆိုတော့ကျွန်တော်တို့ Apple ကအဲ့ဒီဈေးကွက်ကိုနည်းနည်းလေးရှင် fight ရှင်တဲ့သဘောမှရှိရယ်နောက်တစ်ခု Apple ကြီးညာသွားတော့ကျွန်တော်တို့ AirPod မှာကျွန်တော်တို့ third generation ကြီးညာရတာဖြစ်ပါတယ်ဒီ AirPod ကတော့ကျွန်တော်တို့ AirPod Pro ဘက်လည်းမရောက်AirPod 2 generation ဘက်လည်းမရောက်ပါတော့ဂျာထဲမှာကန့်လန့်လေးပေါ့နော်ဟိုရွေးချယ်ရခန့်အောင်ထုတ်ပေးလိုက်သလားအောင်မရပါဘူး AirPod 3 generation ကိုကျွန်တော်တို့တခြားကြည့်ကြည့်မယ်ဆိုလို့ရှိရင်ဗျာကျွန်တော်တို့ force sensor control ပါလာမယ်ပြီးရင် special audio ပါတယ်ပြီးရင် dynamic head tracking ပါတယ်ပေါ့နော်နောက်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ adaptive EQ ပါလာတယ် adaptive EQ ကဘယ်လိုမျိုးလဲဆိုလို့ရှိရင်ဗျာကျွန်တော်တို့နားတွေကတယောက်နဲ့တယောက်ကလည်းမတူကြဘူးဗျာဆိုကြပါစို့ကျွန်တော်တို့အဲ့ဒီသူတို့ပြောတဲ့ပုံစံအရဆိုလို့ရှိရင်ဗျာနားထဲမှာနဘာကြီးပိတ်နေရင်တော့မှအဲ့ဒီ adaptive EQ ကနေပြီးတော့မှဟိုချိန်ညှိပေးရပါဗျာအတန် consistent ဖြစ်အောင်ချိန်ညှိပေးတာတွေပါတယ်ရှိရယ်ဆိုတော့ AirPod Pro ဟာဟာကြီးကိုဒီထဲကိုထည့်ပေးထားတာဖြစ်ပါတယ်ကျွန်တော်တို့ IPX4 ရေဆိုးခံလာပြီနောက်တစ်ခုကျွန်တော်တို့ဒီ AirPod Pro မှာမပါတဲ့ skin detect sensor တော့ထည့်ထားပေးရဆိုတော့စိုးတော့မစိုးဘူးလို့ပြောလို့ရတယ်
နောက်နေ့ထွက်မဲ့ Apple Pro မှာဒီ sensor ပါလာမယ်လို့ထင်တယ်ဗောနော်ကျွန်တော်တို့အားတစ်ခါသွင်းတာနဲ့6နာရီနားထောင်လို့ရမယ်5မိနစ်အားသွင်းလို့ရှိရင်1နာရီနားထောင်လို့ရမယ်ကျွန်တော်တို့ charging case နဲ့ဗောနော်ဥမာ charge လုပ်တဲ့ cycle က4ခါအထက်လုပ်လို့ရမယ်အဲ့လိုမျိုးလုပ်ပြီးတော့မှသုံးနေဆိုလို့ရှိရင်ကျွန်တော်တို့နိုင်30လောက်ထိသုံးလို့ရတယ်ဆိုတော့တော်တော်လေးကိုမိုက်ပါတယ်။နောက်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ MagSafe နဲ့အာသွင်းလို့ရမယ်။ UU ပေါ့နော်ကျွန်တော်တို့ Qi Wireless Charging နဲ့လည်းအာသွင်းလို့ရမယ်။နောက်တစ်ခု Apple ကလုပ်ထားပေးတာပေါ့နော်ကျွန်တော်တို့ဒီ AirPods Pro တွေကို MagSafe နဲ့အာသွင်းလို့ရတဲ့ case နဲ့အခုထုတ်ပြီးတော့မှရောင်းနေပြီပေါ့နော်။ဆိုတော့အဲ့ဒါကလည်း AirPods Pro အခုဝယ်မဲ့လူတွေအတွက်ကတော့ good ပါ။အရင်ကဝယ်ထားတဲ့သူတွေကတော့အငိုရမလို့ရရမလို့ဖြစ်တာပေါ့ AirPods 3 Gen ရဲ့ downside ကတော့ဗျာကျွန်တော်တို့ transparency မဟုတ်မပါဘူး active noise cancellation မပါဘူးနောက်ထပ်တစ်ခုပေါ့เนาะမပါတာတော့ကျွန်တော်တို့ vent system for pressure equalization ဆိုတဲ့ဟာလေးမပါလာဘူးအဲ့ဒီကောင်လေးကတော့ကျွန်တော်တို့ AirPods Pro မှာတော့ပါတယ်သူကအဓိကဘာလုပ်ပေးရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီငကြက်တက်တဲ့အချိန်မှာဗျာဟိုနားရီဘာတွေမနာအောင်ပေါ့နော်အဲ့လိုမျိုးထိမ့်ကြီးပြီးတဲ့ pressure ထိမ့်ကြီးပြီးတဲ့ဟာလေးဗျာ Apple ပြောတဲ့ပုံစံနေထားရဆိုလို့ရှိရင်အဲ့ဒီ AirPods Pro ကဗျာတတ်ထားတဲ့ဆိုလို့ရှိရင်တော့တတ်ထားတယ်လို့မသိတာအောင်သူကပေါ်ပါပြီးတော့မှအဆင်ပြေတယ်ပေါ့အဲ့ဒါလေးတစ်ခုကတော့ပါမလာဘူး January ကတော့အကုန်မိုက်ပါတယ်ဈေးနှုန်းကလည်းကျွန်တော်တို့$189ဆိုတော့ဈေးကလည်းမိုက်ပါတယ်အခုချိန်မှာကျွန်တော်တို့ UU AirPods Second Generation ဝယ်မယ်ဆိုလို့ရှိရင် $129နဲ့ပဲဝယ်လို့ရပြီ AirPods Third Generation ဆိုလို့ရှိရင်တော့ကျွန်တော်တို့$199ပေးရမယ် AirPods Pro ဆိုလို့ရှိရင်တော့$250ပေးရမယ်ဒါပေမဲ့လည်း MagSafe Charging နဲ့ Update လုပ်ပြီးတော့မှရောင်းတဲ့ဟာတွေရမှာဖြစ်ပါတယ်အခုကြေညာသွားခဲ့တဲ့ဟာလေးတွေကတော့ကျွန်တော်ဒီ Miner Update လို့လည်းခေါ်ခြင်းခေါ်လို့ရတယ်တကယ် Heavy လို့ကြေညာသွားတော့ကျွန်တော်တို့ M1 Pro ရှိရယ် M1 Max ရှိရယ်အဲ့ဒီနှစ်ခုထည့်သုံးထားတဲ့ MacBook Pro ရှိရယ်ပေါ့နော်ဒီဇိုင်းအသင့်နဲ့ဆိုတော့အဲ့ဒီ MacBook တွေနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်တည်ကျင်တာတွေရှာဖတ်နေတော့ပေါ့နော်ဆိုတော့ဒီဗီဒီယိုမှာတော့ကျွန်တော်ပြောမှာမဟုတ်ပါဘူးကျွန်တော်နောက်ဗီဒီယိုမှာ MacBook တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ Deep Dive လုပ်ကြမယ်ကျွန်တော်ရဲ့ Channel ကိုလည်း YouTube မှာ Subscribe လုပ်ပြီးတော့မှအားပေးလို့ရပါတယ်โอเคဆိုတော့ဒီကနေ့ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်နောက်ထပ်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်